Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ့်ဥစ္စာကျွန်တော် add account disable ဖြစ်တဲ့ဥစ္စာ register ဖြစ်တဲ့ဥစ္စာ Messenger မှန်ကန် reactivate လုပ်ဖို့လည်းကျွန်တော်ပြပြပေးမှာဖြစ်ပါတယ်ပထမ step အနေနဲ့ကျွန်တော် account disable ဖြစ်တဲ့ခဲ့တဲ့ register ဖြစ်တဲ့ခဲ့တဲ့ဆိုရင်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင် request review button လေးပေါ်ပါတယ်များသောအားဖြင့်လူတွေဒီဥစ္စာကို request review button တစ်ချက်နေအမားလေးလောက်တော့ခဲ့လို့ရှိရင်ကျွန်တော် account က permanently disable ဖြစ်တဲ့ခဲ့တဲ့ permanently register ဖြစ်တဲ့ခဲ့တဲ့ဒါမှမဟုတ် ID field ဖြစ်တဲ့ခဲ့ရင်ကျွန်တော်ပြပြင်အရင်ခက်ခဲ့တဲ့အတွက်ကျွန်တော်ဒီနေ့ဒီဗီဒီယိုမှာပထမ step အနေနဲ့ request review လာတဲ့ကျွန်တော်ဘယ်လိုမျိုး request review Messenger မှန်ကန်လောက်တော့မယ်မြန်မြန်ဆန်ဆန်ဘယ်လိုအောင်မြင်လောက်တော့မယ်ဆိုတော့အစပတ်သက်ပြီးဒီနေ့ဒီအားလုံးတစ်ခုချင်းစီပြောပြရှင်းပြပေးမှာဖြစ်ပါတယ်ဒီအပေါ်မှာတစ်ချက်ကြည့်မှာဆိုကျွန်တော်ဒီမှာဆိုရင် review before your account is permanently disabled နော်တကယ်ကျွန်တော်ဥစ္စာက request review တင်တဲ့ဥစ္စာမှာတော့ခဲ့တဲ့ဆိုရင် permanently disabled ဖြစ်မှာဆိုမှသူကချပြထားဥစ္စာရှိပါတယ်တချို့ကျရှိရဒီဥစ္စာကိုမဖတ်ဘဲနဲ့အရင်သွားပြီးလောက်လက်အတွက်ကျွန်တော်သူတို့ account က permanently disabled ဖြစ်တော့ခဲ့ပါတော့ okay အဲ့ဒီ case နဲ့မဖြစ်အောင်ဆိုမှလည်းပတ်သက်ပြီးကျွန်တော်ပြောပြမယ်နောက်တစ်ခုကကျွန်တော် account ဒီမှာဆို disable ဖြစ်နေ register ဖြစ်နေတော့မှကျွန်တော်ချက်ချင်း boostဖြစ်အောင်ကျွန်တော်လုပ်လို့ရမှာအဲ့ဒီစံပတ်သက် live group အနေနဲ့ကျွန်တော်တစ်ချက်ပြပေးမှာဖြစ်ပါတယ်Okay ကျွန်တော်ဒီမှာကြည့်လို့ဆိုဒီ page မှာဆိုလို့ရှိရင်ဒီမှာဆိုအားလုံး boost ဆိုပြီးပေါ်ပါတယ်ဒီ page owner ကျွန်တော် service add-on ဆိုရင်ဒီနားမှာ boost anniversary ဆိုပြီးပေါ်နေပါတယ်ဒီ page owner အတွက်အလုပ်မပြတ်အောင်ဆိုမှကျွန်တော်ချက်ချင်း boost ဖြစ်အောင်ကျွန်တော်လုပ်ပလိုက်တယ်အဲ့ဒီဥစ္စာနဲ့ပတ်သက် live group အနေနဲ့ကျွန်တော်ပြပြမှာပေါ့နော်ဒီ page owner နဲ့ကျွန်တော်စကားပြောတဲ့ဥစ္စာသူကကျွန်တော်ပြောပါတယ်ဒီမှာဆိုရင် boost လို့ရရင်ပြောပြပါအောင်ဆိုပြီးသူကကျွန်တော်ပြောတယ်သူကျွန်တော်စာပို့တော့ဒီမှာ12နာရီ3မိနစ်အချိန်မှာပို့ရပါတော့ဒီနားလေးတစ်ချက်ကြည့်ပါ12နာရီ3မိနစ် PM မှာပို့ရဖြစ်ပါတယ်ကျွန်တော်ပြန်မဲ့ဒီမှာဆိုရင် don ပါအမဆိုကျွန်တော်ပြန်ပို့လိုက်တော့နော် don ဆိုအားလုံး boost လုပ်လို့ရပြီဆိုတော့အစပတ်သက်ကျွန်တော်ပြပြပေးတယ်အဲ့ဒါဘယ်ချိန်မှာကျွန်တော်ပြပြပေးလို့ဆိုကျွန်တော်ဒီမှာဆိုလို့ရှိရင်12နာရီ6မိနစ်အချိန်မှာကျွန်တော်ပြပြပေးရပါတော့ဒီ3မိနစ်အတွင်းမှာကျွန်တော်ပြန် boost ပြန်အောင်လုပ်ပေးပါတယ်သူဆိုဒီမှာချက်ချင်းဟဲချက်ချင်းကြီးရတော့တာလားဘာညာဆိုပြီးသူကကျွန်တော်ပြောပါတော့အားလုံးကျွန်တော် step လို့ကျွန်တော်ပြပြပေးမှာဖြစ်ပါတော့ကျွန်တော် account က disable ဖြစ်နေတော့မှာပဲ live watch နီးလန်းနဲ့ချက်ချင်း boost ဖြစ်အောင်ကျွန်တော်လုပ်လို့ရတယ်ဆိုတော့စနစ်ပတ်သက်ပြီးဒီနေ့ဒီ live group အနေနဲ့ကျွန်တော်ပြပြပေးရဖြစ်ပါတော့ okay ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် close လုပ်မှာအခုဒီဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ဒီဥစ္စာ request review စနစ်တကျမှန်ကန်တင်ပြမယ်အမားလေးတွေမဖြစ်အောင်ဆိုပြီးကျွန်တော်ပြပြမယ်ဒီ request review မတင်ခင်ကျွန်တော်အိမ်ဆုံးတစ်ချက်ဒီ page home ကိုကျွန်တော်တစ်ချက်လာမယ်ဒီ page home နဲ့ account တစ်ချက်လာမယ် account တစ်ချက်လာပြီဆိုကျွန်တော်ဒီမှာတစ်ချက်ပြပြီးမှဒီ note ကိုတစ်ချက်နေမှာဒီမှာကြည့်မစင်ကျွန်တော် account ကကျွန်တော်ဒီ ID တင်တာဆိုလုံးဝအောင်မြင်တော့ခဲ့ပါတော့တကယ်လို့ကျွန်တော် account ID တင်တာမအောင်သေးဘူးဆိုအိမ်ဆုံး ID တင်တာအောင်လို့ပါ approve ဖြစ်အောင်လုပ် approve ဖြစ်တော့ခဲ့ပြီဆိုမှတိုင်းကျွန်တော်ဒီဥစ္စာရှင်းဆက်ပြီးတော့ပါများသောအားဖြင့်ကျွန်တော်ဒီ account ID မတင်ဘဲနဲ့ request review တော့တင်တဲ့အခါမှာဒီ permanently disable ဖြစ်တော့ခဲ့တယ် permanently registered ဖြစ်တော့ခဲ့တယ်ပေါ့အဲ့ဒီဥစ္စာလေးတွေမဖြစ်အောင်အရင်ဆုံးကျွန်တော် personal Facebook account ID တင်ပါနော် okay အဲ့ဒါတင်ပြီးတော့ဆိုကျွန်တော်ဒီဥစ္စာ request review button ဆိုတော့ကျွန်တော်တစ်ချက်နေပြီးတော့ပြမယ်Okay ကျွန်တော်နေလိုက်ပြီဆိုရင်ကျွန်တော်ဒီမှာ choose request review of registered add account ဆိုပြီးပေါ်လာတယ် Okay ကျွန်တော်ဒီမှာ yes ဆိုတစ်ချက်နေပြီဆိုကျွန်တော်ဒီမှာတစ်ချက်နေပြီကျွန်တော်ဒီမှာ match cherry တင်ဆိုတော့တစ်ချက်ရွေးပြီးတော့မယ်ကျွန်တော်ဒီမှာ solution လဲ match cherry တင်ပါတော့ကျွန်တော်ဥစ္စာတစ်ချက်ရွေးပြီးသွားလိုက်မယ်ရွေးပြီးသွားဆိုကျွန်တော်ဒီမှာ ID confirm register မှာတော့ကျွန်တော်ပြောတဲ့ ID တင်ဖို့လိုအဲ့ပေါ့နော်ကျွန်တော်ဒီ account ဖက်မှာ ID တင်ရတက်ရှိလို့ကျွန်တော်ဒီ add account ဖက်မှာလည်း ID ပြန်ပြီးတင်ရဥစ္စာရှိရနောက်တစ်ခုအနေနဲ့ကျွန်တော် page မှာလည်း ID တင်ရအပိုင်းရှိရမယ်အဲ့ဒီဥစ္စာနဲ့ပတ်သက် step လို့ပြီးကျွန်တော်တစ်ချက်သွားမယ်အဲ့တော့ကျွန်တော်ဒီမှာဒီ confirmation ID ဆိုတော့တစ်ချက်နေလိုက်ပါမယ်တစ်ချက်နေကျွန်တော်ဒီပုံနဲ့ပေါ်လိုက်ဒီပုံနဲ့ပေါ်လိုက်လို့ကျွန်တော်ဒီမှာတစ်ချက်နေမယ်တစ်ချက်နေပြီးမှကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ရွေးပြီးသွားလိုက်ပါမယ် Okay ပြီးလို့ရှိရင်မှာ continue ဆိုတော့စနေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ ID တင်ရပါမယ်အဲ့ဒီ ID site ကကျွန်တော်ဒီ1000အမြောက်1500 site ဖြစ်ရပါမယ်ဓာတ်ပုံကြည့်လေးနဲ့ဖြစ်ရမယ်အဲ့ဥစ္စာကျွန်တော်ဒီမပုံနေဖြစ်ဖြစ်ရေမောင်းနိုင်စင်ဖြစ်ဒါမှ visa card ဖြစ်ဖြစ်ဒါမှမဟုတ် passport ဖြစ်ဖြစ်ကျွန်တော်ကြည့်လေးနဲ့ဓာတ်ပုံရိုက်ပြီးကျွန်တော်ဒီကနေတင်တော့ရမှာတကယ်ဖုန်းနဲ့ဆိုလို့ရှိရင်အရှိဒီအနောက်ကင်မရာတစ်ခါဖွင့်မှတစ်ခါကြည့်ပြီးတင်တော့ရတယ်ကျွန်တော်ဒီ desktop ဒီမှာ España ဆိုလို့ရှိရင်တော့ကျွန်တော်ဒီ1500ဒီ1500အမြောက်1000 site လုပ်ပြီးမှတင်မှရမှာအဲ့တော့ကျွန်တော်တစ်ခါလေးလှုပ်ထားပြီးသက်ရှိတဲ့အတွက်ကျွန်တော်လှုပ်ထားပြီးတော့ကျွန်တော်တစ်ခါရွေးပြီးသွားလိုက်ပါမယ် Okay ကျွန်တော်ဒီမှာပေါ့နော်ဟုတ်ပါမလားဟုတ်ပါတယ်ပြင်ကျွန်တော်တစ်ချက်နေလိုက်ပါမယ်ဒီပေါ်မှာ set liquid ဖြစ်ဒီဥစ္စာဓာတ်ပေါ်တော့တိတ်ပြီးမှမကျင်လေးပဲဒါပေမဲ့ကျွန်တော်ရအောင်လှုပ်ထားပါတယ်အားလုံး site တွေပဲ complete ဖြစ်အောင်လှုပ်ထားတဲ့အတွက်ကျွန်တော်နည်းနည်းပပအမားလေးဆိုတော့တစ်ခါ upload လုပ်ပြီးသွားပါမယ် Okay ကျွန်တော် continue ဆိုတော့စနေတော့မယ်ခဏလေး summary မှာနေနေဒီညနေပိုင်းကျတော့ internet နည်းနည်းလေးနေခွင့်မှုရှိတယ်ခင်ဗျ Okay ကျွန်တော်ဒီပုံနဲ့ဖြစ်ဆိုရင်ဒီ thank you for complete the editing confirmation process တော့ process မှာတွားနေဥစ္စာဆိုရင်သူကဘယ်လောက်ကြာမယ်ဆိုမှကျွန်တော်တို့ပြောမှမထားဘူးဒါကျွန်တော်တစ်ချက် close လုပ်လိုက်ပါမယ်
တကယ်ဒီဥစ္စာကြားရဲဆိုလို့ရှိရင်ဒီ24နိုင်အော်48နိုင်ကြားတယ်ဒါပေမဲ့အခုကက်ယောဂကြောင့်ဒီ24နိုင်ကနေတပတ်အတိကိုကြာနေပါတယ်ပေါ့နော်ကျွန်တော်ဒီကက်ယောဂကြောင့်နည်းနည်းကြာတာဥစ္စာရှိရဲဒါပေမဲ့ကျွန်တော် case မှာဆိုရင်များသောအဖြစ်ဆိုလို့ရှိရင်ဒီနိုင်နှစ်ပတ်3ပတ် upload ဖြစ်တဲ့ဥစ္စာအများကြီးရှိရပါတော့ okay ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့ဒီဥစ္စာ upload ဖြစ်တော့ခဲ့တယ်ဒီဥစ္စာပြန်မှာ disable ဖြတ်တော့ခဲ့တဲ့ဘာညာဆိုလို့ရှိရင်ကျွန်တော် second shot လေးနဲ့တွဲပြီးကျွန်တော် page မှာပြကျွန်တော် channel ပြကျွန်တော်အားလုံးကျွန်တော်တင်ပေးပါမယ် live အနေနဲ့ပေါ့နော် okay ကျွန်တော်ဆိုရင်နောက်တစ်ခေါက်ပြန်တော့မဒီတော့ဥစ္စာတစ်ချက်နေမှာကျွန်တော် yes ဥစ္စာတစ်ချက်နေမှာတစ်ချက်နေပြီးကျွန်တော်ဒီမှာ I am not sure which was violation ဆိုဥစ္စာတစ်ချက်ပြန်ရွေးပြီးတော့ရဥစ္စာရှိရဲတကယ်လို့အခြားကိစ္စကြောင့်ဖြစ်တယ်ဆိုကျွန်တော်ဝါတော့ရွေးပြီးကျွန်တော်ဒီနေ့အစားတစ်ချက်ရွေးပြီးတော့ဥစ္စာရှိရဲဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ဒီ page ကိုကျွန်တော်အားလုံး check လုပ်ကြည့်တယ်ဒီ account အားလုံး check လုပ်ကြည့်တဲ့အချိန်မှာထွေးထွေးထူးထူးပြဿနာဘာတစ်ခုမှမရှိတဲ့အတွက်ကျွန်တော်ဒီ I am not sure which was violation ဆိုတော့တစ်ချက်နေမှာကျွန်တော် sense ဆိုတော့ပို့လိုက်ပါမယ်ကျွန်တော်ဒီ disable ဖြစ်တဲ့အကြောင်းရင်း register ဖြစ်တဲ့အကြောင်းရင်းအများကြီးရှိရပါတော့ကျွန်တော်ဒီ phone တစ်လုံးဒီ log out login လုပ်လို့ရှိရင်လည်းကျွန်တော်စာဒီ disable ပညာဖြစ်တဲ့ပြီးလို့ရှိရင် VPN ခဏခဏ change တဲ့ပညာဆိုလို့ရှိရင် disable ဖြစ်တော့ခဲ့တဲ့တစ်ခါကျတော့ဒီ app နဲ့ကျွန်တော်ဒီ payment လုပ်တဲ့ခါမှာကျွန်တော်ဒီ location ကျတော့ကျွန်တော်ဒီထိုင်းနိုင်ငံဖြစ်ဖြစ်ဒါမှမဟုတ်စင်ကာပူဖြစ်ဖြစ်ကျွန်တော် VPN ခနဲ့ကျွန်တော် location အခြားပြည်ပနိုင်ငံဖြစ်မယ်ဒါပေမဲ့ကျွန်တော် visa ကမြန်မာနိုင်ငံကဖြစ်တဲ့ကျွန်တော်ငွေပေးချတဲ့ခါမှာအဲ့မျိုးတလွဲတချော်ဖြစ်တဲ့ခါမှာဆိုလို့ရှိရင် disable ဖြစ်တော့ခဲ့တယ်အဲ့ disable ဖြစ်တော့နေစကြမှန်ကန်လို့မဆိုလို့ရှိရင် just ဒီနိုင်ဝက်အတွင်း15မိနစ်အတွင်းချက်ချင်းပြန် approve လုပ်လို့ရတချို့ရှိအဲ့နေရာနားလေးမှာအမားလေးလုတ်တက်သွားတဲ့အတွက်ကြောင့်မတိနားပဲအမားလေးဖြစ်သွားတဲ့အတွက်ကြောင့်သူတို့စ permanently disable ဖြစ်တော့လို့ရှိရင် Facebook account ရှုံးရတာမျိုး ad account ရှုံးရတာမျိုးဖြစ်တဲ့ပေါ့နော်ဒါပေမဲ့ permanently disable ဖြစ်တော့ခဲ့ permanently register ဖြစ်တော့ခဲ့ဆိုရင်ကျွန်တော်စီရလို့ရှိရင်အားလုံးပြန်မှာ reactivate ကျွန်တော်ဖြစ်အောင်လုပ်ပေးပါတယ်ဒါပေမဲ့အချိန်အားဖြင့်နည်းနည်းလေးကြာတာနဲ့နည်းနည်းလေးမြန်တယ်အဲ့ဒါပဲကွာရှိရမှာ okay ကျွန်တော်ဒီလိုကျွန်တော်တစ်ချက် sense လို့ဇာနေလိုက်ပါမယ်နေလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ review can request ဆိုပြီး go to account quality ဆိုမှပို့တယ် okay ဒီပုံနဲ့ဖြစ်တော့ခဲ့ဆိုတော့ကျွန်တော်ဒီအချိန်လေးစောင့်ပြီးလိုက်ရင်သူကပြန် upload ဖြစ်တော့ခဲ့မယ် okay ဒီနေ့ဒီပြန် club အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့ legitimate ad account မှာလည်းဒီပုံနဲ့ issue ဘာညာဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ Viber မှာ contact လုပ်မှမေးမြန်းနိုင်ပါတယ် service လက်ကောင်ဒါမှမဟုတ်လို့ရှိရင်ဒီတင်တန်းတော့လက်ကောင်မှာကျွန်တော်ဒီ private group မှာကျွန်တော်ဒီတင်တန်းလေးကျွန်တော်တို့ဖွင့်ပေးပါတယ်